အေးအေးလက်နက်ကင်အဖွဲ့နဲ့ပတ်သက်ပြီးလက်နက်ကင်တောင်းကျမ်းသူဆိုတာရှင်းရမှာဖြစ်တယ်လို့တမတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကပြောပါရယ်မတ်လ16ရက်နေ့ကပြုလုပ်တဲ့မြမတက်မတော်ရေရဲ့စစ်ရရင်တပ်ပေါင်းစုပင်လယ်ပြင်စစ်ဆင်မှုလေ့ကျင့်ရဲ့အနော်ရထား Combined Fleet Exercise CC 2019မှာမီဒီယာရဲ့အမိကိုတက်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်ကအဲ့ဒီလိုပြန်လည်ဖြေကြားခဲ့တာပါသူတို့ကတော့လက်နက်ကင်တောင်းကျမ်းသူဆိုတော့လက်နက်ကင်တောင်းကျမ်းသူဆိုတော့ရှင်းရမှာပဲလက်နက်ကင်တောင်းကျမ်းသူဆိုတော့ရှင်းပါဘူးလက်နက်မကန်ပဲညင်းချင်းလှုပ်တဲ့လူဆိုတော့ညင်းချင်းနဲ့နေရာတော့မှာပါဇန်နဝါရီလ4ရက်နေ့မှာရဲကင်းစခန်းတွေကိုဝင်ရောက်တိုက်ခိုက်ပြီးနောက်လူအများစုသတိထားမိလာတဲ့ AA လက်နက်ကင်အဖွဲ့ရဲ့တိုက်ပွဲဖော်ဆောင်မှုတွေဟာရခိုင်တပ်မတော်အနေနဲ့ရခိုင်ပြည်နယ်မှာရပ်တည်နိုင်ဖို့တိုက်ပွဲတွေဖော်ဆောင်နေတာဖြစ်တယ်လို့ဆိုပါရယ်ဇန်နဝါရီလ9ရက်နေ့ကတမရယုံသတင်းစာရှင်းလင်းပွဲမှာတမရယုံပြောရေးဆိုခွင့်ရှိသူဦးစော်ထေက AA လက်နက်ကင်အဖွဲ့ဟာ ARSA အကြမ်းဖက်အဖွဲ့နဲ့ညှိနှိုင်းပြီးရခိုင်ပြည်နယ်အတွင်းမှာလှုပ်ရှားတိုက်ခိုက်နေတာဖြစ်ပြီးအကျိုးတူမှုရစေဝါရောင်းဝယ်မှုတွေလည်းရှိနေတယ်လို့ဆိုထားပါရယ် AA လက်နက်ကင်အဖွဲ့နဲ့ ARSA စခန်းတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှာရှိတယ်လို့လည်းဦးစော်ထေကထည့်သွင်းပြောကြားခဲ့ပါတယ်။ AA လက်နက်ကင်အဖွဲ့ရဲ့တိုက်ပွဲဖော်ဆောင်မှုတွေနဲ့မြမတက်မတော်ရဲ့စစ်စင်ရေးတွေကြောင့်ရခိုင်ပြည်နယ်အတွင်းမှာစစ်ဘေးဒုက္ခတွေပေါင်း12,000ကျော်ရှိပြီဖြစ်တယ်လို့သိရပါတယ်။